ဒီတိခေါင်းထဲမှာရှိတဲ့ပြားတွေဟာကျွန်တော်ချင်းတောင်အိမ်မှာမွေးထားတာဖြစ်ပါတယ်ဒီပြားတွေဟာတောထဲတိပင်ထဲကအပေါက်တွေထဲမှာနေတက်ကြပါတယ်ပြားတွေနေတဲ့အပင်ကိုခုတ်ပြီးအုံလိုက်ယူကာအိမ်နားတနေရာရမှာချိန်ပြီးတိခေါင်းပြားကိုမွေးကြရတာဖြစ်ပါတယ်ဒီတိခုံပြားတွေဟာအချားပြားကြီးတွေလိုမတုတ်တတ်ကြပါဘူးချင်းတော်မာစုရာတီအလိုက်ပန်းပွန့်တယ်ပန်းပွန့်အများဆုံးပွန့်တဲ့အချိန်မျိုးဆိုရင်ပြားဖွက်လို့ကောင်းပြီးပြားရည်ပူရပါလေဒီတိခုံပြားတွေကအိမ်မှာမွေးထားတာဆိုပြီးမဲ့ပန်းပင်ကဝတ်မုံမျိုးစုံကိုစုယူတာဖြစ်တဲ့အတွက်တခါတလေဝတ်မုံခါတဲ့ပန်းတွေပွန်းတဲ့အချိန်ဆိုပြားရည်လဲခါတတ်တယ်ဒီပြားတွေဟာတဘာဝအတိုင်းဆိုတော့စီးဖက်ဝင်တယ်တော်တော်များများကကြိုက်ကြပါတယ်ကျွန်တော်ကအိမ်မှာရှိတဲ့တိခေါင်းပြားတွေကို၃လတခါဖွက်ပြီးအရေးကိုယူလေးရှိပါတယ်ကျွန်တော်ဒီတိခေါင်းပြားတွေကိုဖွက်တဲ့အခါပြားအုံကိုပြန်ပိတ်ဖို့အတွက်ရွှန့်ကိုယူရပါတယ်ရွှန်းနဲ့ပြန်ပိတ်ရပါတယ်ဒီတိခေါင်းပြားတွေဟာပြအုံမပြည့်စည်အောင်တိခေါင်းကိုခွဲပြီးပြားရည်ယူပြီးနောက်မြန်မြန်ရွှန်းနဲ့တီချာပိတ်ဖို့လိုပါတယ်မြန်မြန်တီချာမပိတ်ဘူးဆိုရင်တိခေါင်းပြားတွေဟာနေရာပြောင်းပြီးပြအုံဆွေတတ်ကြပါတယ်ဒီလိုကုန်းကုန်းအမဲထင်းထင်းရင်တိခေါင်းပြားတွေဟာအုံမပြောင်းပဲအမဲနေတာကြောင့်မကြမ်းမကြာပြားရည်စစ်စစ်ရရှိနိုင်ပါတယ်